Myanma platform ပြည်သက် ကြီး အားလုံး ပဲ မင်္ဂလာ ပါ Myanma platform ပြည်သက် ကြီး အတွက် အခု တင်ဆက် ပေး ခြင်း တဲ့ အကြောင်း အရာ က လူ အစစ် လောင် စက်ရုံ လာ လုံးဝ မ သိ နိုင် တဲ့ ဟော့ ပေါ် ဆိုင် က စပွဲ တို့ မင်္ဂလာ အကြောင်း ကို တင်ဆက် ပေး ပါမယ် တရုတ်နိုင်ငံတောင်ပိုင်းကဆက်ရုံနဲ့ဝန်ဆောင်မှုပေးတဲ့ကျွမ်းကျင်မှုကြောင့်စောစောဆိုင်ပိုင်ရှင်တူဦးဟာအဲ့ဒီရီကိုအန်အောင်တင်စေခဲ့ပါတယ်။ရှင်းဟောင်းချောင်းကွင်းပြည်နယ်မှာဖွင့်လှစ်ထားတဲ့ဟော့ပေါ်ဆိုင်တဆိုင်ရဲ့ပိုင်ရှင်ဖြစ်ပါတယ်။နောက်ပြီးသူမကလမ်မရေပေါ်မှာကပြဖြောပြတတ်တဲ့ ပရော်ဖက်ရှင်နယ်စထရီးတ်ဒန်ဆာတယောက်လည်းဖြစ်ပါတယ်။သူမရဲ့တငယ်ချင်းတယောက်ကမကြသေးမီကမှလူမှုကွန်ရက်ဆိုရှယ်မီဒီယာပေါ်ရှင်းရဲ့ဆက်ရုပ်ဆက်ဆံပြုမှုလှုပ်ရှားခြင်းတွေကိုဗီဒီယိုရိုက်ကူးပြီးမျှဝေခဲ့ပါတယ် အောက်တိုဘာလ20ရက်မှာရိုက်ကူးထားတဲ့အဲ့ဒီဗီဒီယိုဟာလူပေါင်းများစွာစီပြန့်နှံ့သွားပြီးအန်အော်တကြီးနဲ့ကြည့်ရှုမှုမှတ်ချက်ပေးပြောကြားမှုတွေများစွာထွက်ပေါ်ခဲ့ပါတယ်။ဒါကဆက်ရုပ်စပွဲတို့မင်္ဂလာမဟုတ်ပါဘူး။သူမကောင်သူမရဲ့စားသုံးသူဧည့်သည်တွေကိုအဲ့ခံနေတဲ့တကယ့်လူသားအစ်စ်ဖြစ်ပါတယ်။အကကိုတဘဝလုံးဝါသနာပါလာတဲ့အသက် 26 ရက်ဝင်ဝင်ကိုမြင့်တင်ဖို့အတွက်ရှာဖွေရင်းစားသောက်ဆိုင်လုပ်ငန်းကိုဖွင့်လှစ်ခဲ့ပါတယ်။လက်မဘုံကပြဖြောပြမှုတွေအပြင်ဆက်ရုပ်တရုတ်လိုတတိယရဲလှုပ်ရှားပြမှုနိုင်တဲ့စွမ်းရည်နဲ့ဖြောပြမှုတွေအတွက်လည်းစူးစမ်းလေ့လာခဲ့တယ်လို့သိရပါတယ်။ အလတ်ချိန်တွင်မှသူမနှင့်တငယ်ချင်းတွေကစောတော့ဆိုင်မှာစိတ်ဝင်စားစရာနဲ့ကြီးလိုကောင်းတဲ့ဖြောပြပွဲတွေကိုမကြခဏပြုလုပ်လေ့ရှိပြီးအဲ့ဒယ်တွေကိုဆွဲဆောင်နေလို့သိရပါတယ်။ရှင်ကောင်သူမရဲ့ဆိုင်မှာလာရောက်စားသုံးသူတွေကိုကိုရိုင်းကိုကြအကံပြီးသူမရဲ့ကြိုးစိုးအကံဝင်ဆောင်မှုပေးတဲ့ပုံစံကထူးခြားပါတယ်။ လူသားအစ်စ်လောင်းဆက်ရုပ်မှလာလို့တော့ဝေခွဲမရဖြစ်သွားစေမယ့်အသည့်ရှင်းရဲ့တဲလန့်ကတအားကိုထူးချွန်လွန်ပါတယ်။တကယ်လူသားမှတ်ညံထဲထားတဲ့ဆက်ရုပ်တွေလိုမျိုးခန္ဓာကိုယ်လှုပ်ရှားသွားလာပြုတ်မှုတာမျက်နှာကိုနေဟန်ထောင်းမျက်စိလှုပ်ရှားမှုတုံ့ပြန်မှုတွေမှာအရန်ကိုပြည်ပြင်းလုံးနာကိုတွေ့ရပါတယ်။ရှင်ကောင်သူမရဲ့ customer တွေစားသုံးတဲ့သူတွေအတွက်ဟင်းပွဲလျာတွေပြင်ဆင်ပေးတာအချို့ရဲ့တောက်စရာတွေကမ်းပေးတဲ့နေရာမှာဆက်ရုပ်တရုတ်ရဲ့လှုပ်ရှားပြုတ်မှုတဲ့ပုံစံအတိုင်းတတိယရဲတုံ့ပြန်နေလို့သိရပါတယ်။ ညနာအမှုရောင်းရှယ်မောရောင်းပြုံးပြကြိုဆိုတာဝန်ဆောင်မှုပေးတာတွေမှလူသားတယောက်လိုမဟုတ်တဲ့ program ခုထည့်သွင်းစေခိုင်းထားတဲ့စက်ရုံမတယောက်လိုဖြစ်နေတာကထူးထူးခြားခြားစွမ်းရည်တွေပါပဲ။ဟော့ပေါ်ဆိုင်တို့လာရောက်စားသုံးကြတဲ့ဧည့်သည်တွေကအယတ္တရှိတဲ့ဟော့ပေါ်ဟင်းလျာတွေသာမကောင်စိုင်းပန်ရှင်ရဲ့ထူးထူးခြားခြားစက်ရုံအကကိုလာရောက်ကြည့်ရှုဖို့အတွက်လာကြတယ်လို့သိရပါတယ်။ဒီအတွက်ကြောင့်လဲစိုင်းပန်ရှင်မင်္ဂလာကလိုက်လိုက်လဲလဲကြိုးစို့ပြီးသူမရဲ့ထူးခြားတဲ့စွမ်းရည်တွေနဲ့အက